ဒီဘက်နှစ်ပိုင်းအတွင်းရှမ်းပြည်မြောက်ပိုင်းအခြေဆိုင်တိုင်းသာလနဲ့ကန်အဖွဲ့တွေကိုစစ်ကောင်စီနဲ့အပြစ်ရဖို့အတွက်တရုတ်ကတောက်လျှောက်ဖိအားပေးလာတာတွေ့ရပါတယ်။အဓိကအနေနဲ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ဝင်တွေအပေါ်တရုတ်ရဲ့ဖိအားပေးချင်းချောက်မှုတွေကိုမြင်တွေ့လာရတာဖြစ်ပါတယ်။ရွေးဦးတော်လန်ကြီးကိုအနှဲ့ပြောင်းတစ်ခုစီတွန်းတင်ပေးခဲ့တဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ဦးဆောင်တဲ့စစ်စင်ရေး1029လှိုင်းတွေပေါ်ပေါက်လာပြီးနောက်မှာမြမအရှိမတရုတ်ဝင်ရောက်ဆွတ်ဖက်မှုတွေကိုခက်ဆစိတ်တွေ့လာရတာဖြစ်ပါတယ်။အထူးသဖြင့်စစ်ကောင်စီဘက်ကလာရှိုးကြပြီးနောက်ပိုင်းမြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့အပေါ်တရုတ်ရဲ့ဖိအားပေးချင်းချောက်မှုတွေနောက်တစ်ဆင့်တိုးလာတာဖြစ်ပါတယ်။အဲ့ဒီထဲမှာမြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ဝင်မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တက်မတော် MNDA ဟာတရုတ်ရဲ့ဖိအားပေးမှုကိုပြင်းပြင်းထန်ထန်ရင်ဆိုင်နေရတာပါမကြာခင်က MNDA ထုတ်ပြန်ခဲ့တဲ့ MNDA တပ်ဖွဲ့ဝင်တွေကိုခွင့်ပြုချက်မရှိဘဲအာဆီယံအပါအဝင်အမေရိကန်နဲ့အနောက်နိုင်ငံတွေစီခရီးသွားတာမြန်မာနဲ့ပတ်သက်တဲ့နိုင်ငံတကာညီလာခံတွေမှာပါဝင်တာအနောက်တိုင်းမီဒီယာတွေနဲ့ဆက်သွယ်ဖြေကြားတာတွေမလုပ်ဖို့တားမြစ်ခဲ့တာကိုကြည့်ရင်တရုတ်ဖိအားပေးမှုကိုအတိုင်းအတာတစ်ခုထပ်ပိုပြီးခံနေရတယ်ဆိုတာပေါ်လွင်ပါတယ်အဲ့ဒီမတိုင်ခင်ကလည်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့နိုင်ငံရေးစစ်ရေးပူးပေါင်းဆောင်ရွက်တာမလုပ်ပါဘူးဆိုတဲ့ကတိပေးချက်အပါအဝင်မန္တလေးနဲ့တောင်ကြီးကိုထိုးစစ်ဆင်မှာမဟုတ်တယ်လို့စစ်မှန်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရရှိရေးနိုင်ငံရေးယက်တီချက်ကိုလုံးဝပြောင်းလဲမှာမဟုတ်ဘဲနိုင်ငံကခွဲထွက်တာနိုင်ငံတော်အာဏာကိုလွတ်ယူတာလွတ်လပ်ရေးရယူပြီးနိုင်ငံတည်ထူထောင်တာတွေကိုလုံးဝမလုပ်ပါဘူးဆိုပြီး MNDA ကထုတ်ပြန်ထားခဲ့တာဖြစ်ပါတယ်ဒါပေမဲ့ MNDA ရဲ့ထုတ်ပြန်ချက်ထဲမှာထူးခြားချက်အနေနဲ့မိမိကိုယ်ကိုခုခံကာကွယ်ခွင့်မှုကိုဆက်လက်ကန့်ရှုသွားမယ်ဆိုတဲ့အချက်ပါဝင်ခဲ့တာဖြစ်ပါတယ်ပြည်ကရဲအကူလာတရအပတ်တွင်နေပြည်တော်မှာဒေသနိုင်ငံသားရေးဝင်ကြီးဝမ်ရှိနှင့်စစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်ဆန်းတို့တွေ့ဆုံပြီးနောက်ပိုင်း MNDA အပေါ်စကားနှင့်ဖိအားပေးမှုတွေအပြင်ပိတ်ဆို့တားဆီးမှုတွေကိုပါလုပ်ခဲ့တာဖြစ်ပါတယ် MNDA ထညုတ်ဒေသအထူးဒေသတကိုကနေမျိုးကိုလျှက်စစ်မီအပါအဝင်လောင်စာစေဝါစတောက်ကုံတင်သွင်းခွင့်တွေကိုပိတ်ဆို့ထားခဲ့တဲ့အပြင်တရုတ်နယ်စပ်လူအဝင်ထွက်ကိုပါတင်းကျပ်ထားခဲ့တာဖြစ်ပါတယ်။ရည်ရွယ်ချက်ရှိရှိပေါက်ကြားလာတဲ့ဝါကောင်းဆောင်တွေနဲ့တရုတ်ထူးကိုယ်စားလှယ်တင်ရှိကျွန်းတို့ရဲ့ဆွေးနွေးပြောဆိုချက်တွေအရတော့ကိုကန့်ဒေတာကိုကြော်ပြီးလာရှုမြို့ကိုတက်သိမ်းခဲ့တဲ့ MNDA ကိုတရုတ်ဘက်ကဒေါသထွက်နေခဲ့ပုံရှားပါတယ်။ပေါက်ကြားလာရဲ့မှတ်တမ်းထဲမှာလာရှိုးမျိုးကို MNDA ကတင်ခဲ့တဲ့အပေါ်အတိအမှန်မပြူကြ။ MNDA အနေနဲ့ American နဲ့အနောက်အုပ်စုကထောက်ပံ့ထားတဲ့ NUG ပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေနဲ့ပူးပေါင်းနေပြီးစစ်တပ်ပြုတ်ကျရေးရှေ့ရန်တအူဖြစ်နေကြောင်းတင်ရှိကျွန်းကပြောထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့ MNDA နဲ့ထိုင်းနိုင်ငံတို့ဟာတရုတ်ရဲ့ကြားဖြတ်နှိမ်နင်းရေးမူဝါဒကိုအခွင့်ကောင်းယူပြီးသူတို့ရဲ့နယ်မြေသိမ်းပိုက်ရေးစီမံချက်ကိုလှုပ်ဆောင်ခဲ့တာဆိုပြီးတင်ရှိကျွန်းကနာမည်တက်ဆွဲအပြစ်တင်ခဲ့တာဖြစ်ပါတယ်။အဲ့ဒါအပြင်ကိုကန့်ဒေတာအပြင်ဘက်လာရှိုးမျိုးအထိ MNDA ရဲ့နယ်မြေချဲ့ထွင်တင်ပိုက်မှုဟာတရုတ်မြန်မာစစ်ဆန်ရေးကိုအကြီးအကျယ်ထိခိုက်စေခဲ့ကြောင်းတိတ်ရှိကျွန်းကဆိုခဲ့ပါတယ်။အဲ့ဒီနောက်ပိုင်းကိုကန့်နယ်မြေတွေကိုချက်ချင်းပြန်လဲဆုတ်ခွာဖို့ MNDA ကိုအပြင်းထန်ဖိအားပေးပြီးနောက်ကိုကန့်ဒေတာကိုဖျက်ငါဖျက်နဲ့စတင်အရေးယူလာတာဖြစ်ပါတယ်။MNDA အပေါ်ဖိအားပေးပိတ်ဆို့မှုတွေမလုပ်ခင်ကတည်းက TNL ကိုထိုးစစ်ရဖို့အတွက်တရုတ်ကသတိပေးချင်းချောက်မှုတွေလုပ်ခဲ့တာဖြစ်ပါတယ်။ TNL အနေနဲ့ထိုးစစ်မရပါကကြောက်ရွံ့ကြိုးနှုံစေဖို့လှုံ့ဆော်မယ်ဆိုပြီးချင်းချောက်ထားခဲ့တာဖြစ်ပါတယ်။တချိန်တည်းမှာပဲတရုတ်နိုင်ငံသားရေးဝန်ကြီးဝမ်ရှိကိုတိုင်ဩဂုတ်လ16ရက်ကတရုတ်မြန်မာလာအိုထိုင်းနိုင်ငံသားရေးဝန်ကြီးတွေနဲ့အလွတ်တပွားတွေ့ဆုံဆွေးနွေးပွဲမှာမြန်မာအခြေအနေပတ်သက်ပြီးပြည်တွင်းစစ်ဖြစ်ပွားလို့မရတာအာဆီယံမိသားစုလမ်းကြောင်းကနေကင်းကွာသွားလို့မရတာပြင်ပအင်အားစုတွေထင်သလိုစိတ်ဝင်ပြီးဝင်ရောက်ဆွတ်ဖက်မှုကိုခွင့်မပြုဘူးဆိုပြီးစီတုံစီအကြောင်းပြောခဲ့တာဖြစ်ပါတယ်။လက်ရှိမှာ MNDA နဲ့ TNL တို့တင်ပတ်ထွက်ထားတဲ့ဒေသတွေဟာတရုတ်နဲ့နယ်မြေချင်းထိဆက်နေပြီးတရုတ်နယ်စပ်အနီးကတိုင်းနာနဲ့ကအဖွဲ့အစည်းတွေအနေနဲ့အမေရိကန်အပါအဝင်ဒီမိုကရေစီဝါဒလွှမ်းမိုးတဲ့အနောက်နိုင်ငံတွေနဲ့နှိစက်သွားမှာကိုပို့ပြီးစိုးရိမ်နေပုံရှားပါတယ်။အဲဒါကြောင့်ချီတိုင်းမှာမိနေပြီးဖြစ်တဲ့စစ်ကောင်စီတပ်အသက်ဆက်ရေးအတွက်တိုင်းနာနဲ့ကအဖွဲ့တွေအပေါ်တရုတ်ကဖိအားပေးချင်းချောက်မှုတွေအမျိုးမျိုးလုပ်ခဲ့ရလဲဖြစ်နိုင်ပါတယ်။
ဒီနေရာမှာမြပွားရင်အဖွဲ့တွေအပေါ်တရုတ်ဩစာဘလောက်အထိလွှမ်းမိုးနိုင်တယ်လဲဆိုတာကအဓိကကျနေပါတယ်။လက်ရှိမှာအများအမြင်အရတော့မြပွားရင်အဖွဲ့တွေဟာတရုတ်ကြောထောက်နောက်ခံပြူအဖွဲ့အဖြစ်သတ်မှတ်ခံရပြီးစစ်စင်ရေး2029စတင်တာဟာတရုတ်မီးစိမ်းပြမှုကြောင့်ဖြစ်တယ်ဆိုတဲ့သုံးသပ်ချက်တွေလည်းရှိနေတာဖြစ်ပါတယ်။တရုတ်မြန်မာနိုင်ငံနယ်စပ်အနီးကကြားဖြတ်နှိမ်နင်းရေးအတွက်တရုတ်ဘက်ကအမှန်တကယ်အလိုရှိခဲ့ပြီးမြန်မာပြည်တွင်းအထိဝင်ရောက်ဖမ်းဆီးမှုတွေလည်းရှိခဲ့တာဖြစ်ပါတယ်။ဒါကြောင့်ကြားချက်နှိမ်နင်းရင်းနဲ့စစ်စင်ရေး2029ဟာတွယ်ဝိုက်ပြီးဆက်ဆက်နေမယ်လို့ယူဆမိပါတယ်။စစ်ကောင်စီဘက်ကတွန့်ဆုတ်နေချိန်မှာမြောက်ပိုင်းအဖွဲ့တွေကတရုတ်အကြိုင်ဝင်ရောက်လှုပ်ဆောင်ရောက်ခဲ့ရလဲဖြစ်နိုင်ပါတယ်။တင်ရှိကျွန်းရဲ့ပြောစကားအရဆိုရင်ဒီယူဆချက်ဟာအများကြီးဖြစ်နိုင်ပါတယ်။တရုတ်မြန်မာနိုင်ငံနယ်စပ်ကိုအခြေပြုပြီးထူထောင်ထားရတဲ့ MNDAA နဲ့ TNL တို့အနေနဲ့တရုတ်အပေါ်အမိအခိုတွေရှိနေမယ်ဆိုတာကိုတော့ညင်းလို့မရပါဘူး။ဒါပေမဲ့အမိအခိုရှိတိုင်းသာတရုတ်ဩစာကိုအပြည့်အဝနာခံရမယ်လို့တော့သတ်မှတ်လို့မရပါဘူး။လက်ရှိမြောက်ပိုင်းခုနှစ်ဖွဲ့မှာ1958-1960ခရဲကစတင်ဖွဲ့စည်းခဲ့တဲ့ရှမ်းပြည်တွတ်တက်ရေးပါတီ၊ရှမ်းပြည်တက်မတော် SSPP, SSA နဲ့ကချင်လွတ်မြောက်ရေးတက်မတော် KIA အဖွဲ့နှစ်ဖွဲ့အရင်ဗမာပြည်ကွန်မြူနစ်ပါတီဘကပကခွဲထွက်ခဲ့တဲ့ဝါတပ်ဖွဲ့ UWSA အမျိုးသားဒီမိုကရက်တစ်မဟာမိတ်အဖွဲ့ NDAA MNDAA အဖွဲ့၃ဖွဲ့2010ဝင်းကျင်ကပြန်လည်ဖွဲ့စည်းခဲ့တဲ့အရခတတော် AA နဲ့ TNL အဖွဲ့နှစ်ဖွဲ့စုစုပေါင်းအဖွဲ့ခုနှစ်ဖွဲ့ပါဝင်တာဖြစ်ပါတယ်။ဒီအဖွဲ့တွေထဲမှာဘကဘကနဲ့ခွဲထွက်လာတဲ့အဖွဲ့၃ဖွဲ့ဟာတရုတ်နဲ့ပတ်သက်တယ်လို့ယူဆနိုင်ပေမဲ့ဒီအဖွဲ့တွေဟာဘကဘကနဲ့ခွဲထွက်ပြီးရဲ့နောက်တရုတ်စီကလက်နက်ခဲယံအကူအညီရရှိခဲ့တာမရှိပါဘူး။ကိုအားကိုကိုပြီးရက်တီရုံးကန်ခဲ့ရတဲ့အဖွဲ့တွေဖြစ်ပါတယ်။SSPP နဲ့ KIA ဟာလည်းဘကဘရှိစဉ်ကဘကဘကတဆင့်လက်နက်အကူအညီအနည်းငယ်ရပေမဲ့ဘကဘပြိုကွဲပြီးတဲ့နောက်တရုတ်စီကလက်နက်ခဲယံအကူအညီရရှိခဲ့တာမဟုတ်ပါဘူး။2010ပြည့်နှစ်ဝင်းစဉ်ကတရုတ်နယ်စပ်မှာအခြေခံဖွဲ့စည်းခဲ့တဲ့ AA နဲ့ TNL ဆိုရင်လည်းတရုတ်စီကနေလက်နက်အကူအညီရရှိခဲ့တာမဟုတ်ပါဘူး။တရုတ်နယ်စပ်ဒါမှမဟုတ်လာအိုလက်နက်စက်ရုံတွေကနေတဆင့်တရုတ်လက်နက်ခဲယံတွေကိုဝယ်ယူရရှိခဲ့ကြတာဖြစ်ပါတယ်။ဒီနေရာမှာတရုတ်အထောက်အပံ့နဲ့အဓိကပတ်သက်နေတဲ့ဝါတဖွဲ့စီကလက်နက်စစ်ဆင်မှုရှိမရှိဆိုတာကတော့မရှင်းလင်းပါဘူး။ဘာပဲပြောမြောက်ပိုင်းအဖွဲ့တွေဟာတရုတ်စီကနေတိုက်ရိုက်လက်နက်ခဲယံထောက်ပံ့မှုတွေကိုရရှိခဲ့ကြတာမဟုတ်ပါဘူး။တိုင်းနာနဲ့ကန်အဖွဲ့တွေထဲမှာတရုတ်ထုတ်လွှင့်တဲ့တွေရှိတယ်လို့အမေရိကန်နဲ့ထိုင်းနိုင်ငံထုတ်လွှင့်တဲ့တွေလည်းရှိနေကြတာဖြစ်ပါတယ်။တရုတ်အစိုးရနဲ့စီးပွားရေးအဆင့်မှုတွေအထောက်ပံ့တွေသာရှိနေတာဖြစ်ပါတယ်။ဒါဟာလည်းထိုင်းနိုင်ငံနယ်စပ်ကိုအမိပြုတ်ပြီးအင်အားတိဆောက်ခဲ့ရတဲ့အခြေအနေကြောင့်ဖြစ်ပါတယ်။ဒီအမိအခိုးကိုကြည့်ပြီးမြောက်ပိုင်းအဖွဲ့တွေကိုတရုတ်ဩဇာခံဖြစ်သတ်မှတ်လို့တော့မရပါဘူး။တရုတ်ရဲ့ပြင်းထန်တဲ့ဖိအားပေးမှုတွေရှိနေတဲ့ကြားကမြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့ဝင် TNL ဟာတီဘောမျိုးကိုထိညွန့်နိုင်ရေးအတွက်ဆက်လက်ထိုးစစ်ဆင်နေတယ်လို့ MNDAA ဆိုရင်လည်းတရုတ်ကလာရှိုးကနေပြန်ဆုတ်ခိုင်းနေပေမဲ့ပြန်မဆုတ်ဘဲလာရှိုးမျိုးပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုလုပ်နေခဲ့တာဖြစ်ပါတယ်အရခတ်တော် AA ဆိုရင်လည်းရခိုင်ပြည်နယ်တစ်ခုလုံးလွမြောက်ဖို့အတွက်တာမကမြမပြည်အလဲပိုင်းနဲ့အောက်ပိုင်းတွေမှာပါတော်လိုင်းအဖွဲတွေနဲ့ဆက်လက်ပူးပေါင်းပြီးတိုက်ပွဲဝင်နေတာဖြစ်ပါတယ်ဒါကိုကြည့်ရင်တရုတ်ရဲ့ဖိအားတွေဘလောက်ပဲရှိရှိຫນွေဦးတော်လိုင်းအရှိန်ကတော့ရက်တန်တော့ဗျာအကြောင်းမရှိဘူးလို့အထင်မြင်ယူဆမိပါတယ်